အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဘူးလျှို့ဝတ်စမ်းကျဲအတန်ထွက်ဇာလန်းကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးသူဂါဦးနှုံးကိုရေးသားခဲ့တဲ့လူနာဆောင်ဆိုတဲ့ပရာလောကဇာလန်းအစအဆုံးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာလန်းလေးကိုစတင်လိုက်ရအောင်နော်အမလေးလှုပ်ကြပါဦးမြစိန်တစ်ပင်ပေါ်ကပြုတ်ကြလို့တဲ့ဟဲဒီအဖွားကြီးအိုကြီးအိုမမဒုက္ခပါပဲကျိုးပဲ့သွားပြီလားအသက်ကောရှိသေးရဲ့လားမပြောတတ်ပါဘူးသူ့မြေးမလေးအော်နေတာကြားလို့လာလာတွားကြည့်ရအောင်တယောက်နဲ့တယောက်အော်ဟစ်ခေါ်ငင်ပြီးဒေါ်မြစိန်ရှိရာတဲဘက်ကိုအပြေးထွက်လာခဲ့ကြပါတယ်ဘိုးရသည်ဖြစ်တော့လေခွင်းမှာသူရင်းကကောက်ဆိုင်သမားများသာမကပဲလေရှင်တဲရှင်တို့နဲ့ပြည့်နှက်နေချင်းတယောက်နဲ့တယောက်ကလည်းတရားရဲသားချင်းသာမကဆွေမျိုးမိတ်ဆွေကြီးပဲဖြစ်ပါတယ်ဒေါ်မြစိန်ဆိုတာလည်းနည်းနည်းရရတော့မဟုတ်လူတိုင်းသိပါတယ်သိရလောက်အောင်လဲဒေါ်မြစိန်ရဲ့သတင်းကမှွေးပါတယ်ဟိုတလောကလည်းတရက်ပင်မော်ကပြုတ်ကျဘူးပါတယ်တမန်နှစ်ကလည်းဇီးပင်မော်ကချော်ကျဘူးပါတယ်အခုလည်းအုတ်ရှိပင်မော်ကလိတ်ကျပြန်တယ်ဒီတစ်ချိန်တော့သွားရှာပြီလားလို့တွေးပြီးအပြေးသွားကြည့်ကြပါတယ်မမြစိန်ညီနေတာရဲ့လားလူကတစ်ပင်ချေရင်မှပက်လက်နဘေးပက်လက်မှာအုတ်ရှိရတို့ကပြန့်ကျဲလို့နေပါတယ်ဒေါ်အိမ်တစ်ကဒေါ်မြစိန်ကိုပြေးဝင်ပွေထူပြီးမေးလိုက်ပါတယ်ဒေါ်မြစိန်ထံကနေတော့တအင်းအင်းနဲ့ဟူသောညီတန်လားဖြီတန်လားတော့မသိအတန်တက်တက်ထွက်ပေါ်လာပါတယ်ဟဲ့ဘာလုပ်နေကြတာတော့သွားလှဲတဲ့ပြင်မြစိန်ကိုစေးရုံပို့ရမယ်ဖိုးဝင်မင်းရရွာတွေကသူ့ချွေးမနဲ့သားသမီးတွေကိုအကြောင်းကြလှဲ့အသက်ကြီးကြီးရွာသားတယောက်ကရွာသား3 4 5ဦးကိုလှဲပြင်ခိုင်းပါတယ်ခန့်လန့်လန့်မှာတော့ငိုကြွေးနေတယ်ဒေါ်မြစိန်ရဲ့မိမလေးကိုမိမတယောက်ကချော့မြူလို့နေပါတယ်မိမကြီး3 4ယောက်ကဒေါ်မြစိန်နားမှာဝိုင်းထိုင်ပြီးတယောက်တစ်မျိုးအားပေးနေကြပေမဲ့ဒေါ်မြစိန်ကောင်းကောင်းမကြားချောဘက်ကအောက်ပြီးတော့တကူလုံးနာကျင်ကြိုက်ခဲနေပါတယ်ရုတ်တရက်ချောင်းတစ်ချက်ဟက်လိုက်စင်မှာပါဇက်ထဲကသွေးတွေပေါက်ခနဲထွက်ကြလာပါတယ်အမလေးတော်သွေးတွေမမြစိန်ညီညီသတိထားအောင်နော်ဟိုမှာလှဲလာပြီပွေ့ပွေ့မမြစိန်ကိုပွေ့ပြီးလှဲပေါ်တင်ညဖြည်းဖြည်းတသာလှုပ်ကြအောင်နော်ဒေါ်မြစိန်ကိုရွာသား၄၅ယောက်ကဝိုင်းပွေ့ချီပြီးတော့လှဲပေါ်တင်လိုက်ကြပြီးနွားကိုချိန်တို့လို့ခက်မှန်မှန်ထွက်သွားကြပါတယ်မြန်မြန်သွားရင်လည်းမဖြစ်လူနာမတက်တာမှဆိုတော့လှဲကိုခက်မှန်မှန်သာသွားစီပါတယ်စေယုံကတော့လှဲနဲ့သွားလို့မရပဲလှဲနဲ့ကကားကဲအထိသာရောက်မှဖြစ်ပါတယ်ကားကဲရောက်မှပဲကားစီစဉ်ပြီးတော့မော်လမြိုင်စေယုံကြီးစီကိုပို့ဆောင်ရပါမယ်အမလေးအမေးအမေးရွာထိပ်ကားကဲမှာတော့ဒေါ်မြစိန်ရဲ့သမီးငယ်မတ်စိန်ခင်ကရောက်နှင့်ပြီးတော့သူမရဲ့အမေသတင်းကြားလို့အမေကိုတွေ့တော့မျက်ရည်ဆက်လက်ဖြစ်နေပါတယ်ဟဲ့အမေးအမေးလုံးမနေနဲ့ဘယ်မှာလဲစီစဉ်ထားတဲ့ကားစေယုံပို့ရမယ်ကျောင်းဆရာတဖြစ်လဲတရားပြဆရာလဲဟုတ်တဲ့ဒေါ်မြစိန်ရဲ့အကိုဦးမြမောင်ကပြောတော့မတ်စိန်ခင်ဟာမျက်ရည်ဆက်လက်နဲ့အမေကိုဝိုင်းပင်ပါတယ်ဒေါ်မြစိန်ထံကနေအင်းငနေညီးတဲ့တစ်ချက်ထွက်ပေါ်လာပါတယ်ကဲကဲသွားမင်းနောက်ကျရင်လူနာအတွက်မကောင်းဘူးဦးမြမောင်ကသတိပေးတော့ကားပေါ်ကိုမတ်စိန်ခင်နဲ့ချွေးမမအေးတမ်းမှာတက်လိုက်လာပြီးမော်လမြိုင်စည်းရုံကိုမောင်းနှင်လာလိုက်ပါတယ်ဒေါ်မြစိန်ရဲ့ပါဇက်ထဲကတစ်ချက်တစ်ချက်သွေးတွေပြုတ်အံထွက်လာတော့မှပဲအသက်60အရွယ်ဒေါ်မြစိန်ကရန်ကုန်မြို့ကမြေးငယ်နဲ့ချွေးမအလဲပတ်လာခိုင်းမှာအုတ်ရှိပြုတ်တို့မစားဘူးတဲ့အတွက်ကျွေးကျင်စောကတ်ပြီးအုတ်ရှိရနုကိုတက်ပြီးခူးစဉ်ခြေချော်ကြခြင်းဖြစ်ပါတယ်ဒေါ်မြစိန်ကိုယ်တိုင်ကလည်းစိတ်မြန်လက်မြန်နဲ့သားတွေရောက်လာကမှခူးဆုတ်ခိုင်းရင်ရရဲ့သားနဲ့ကိုစောင့်နေရင်အချိန်ကြာမယ်ဆိုပြီးကိုယ်တိုင်ကိုကြတက်ခူရာကနေအခုလိုခြေချော်ကြရခြင်းဖြစ်ပါတယ်တော်သေးတာကတော့အစင်းဖြစ်တော့ခက်နေနေအမြင့်ကနေပြုတ်ကြတဲ့အတွက်အသက်နဲ့ခန္ဓာမြဲနေတာပါပဲကားကဟိုင်းလက်ကားလေးဖြစ်ပြီးတလှလှနဲ့အပြေးသွားလျက်ရှိပါတယ်ကားပေါ်မှာမတ်စိန်ခင်ကငိုကြွေးနေပါတယ်ချွေးမဖြစ်တဲ့မအီးတန်ကလည်းသူ့ကြောင့်ဖြစ်ရတာလို့တွေးပြီးစိတ်မကောင်းဖြစ်ရရှာပါတယ်ဒေါ်မြစိန်ကတော့ချွေးမနဲ့တမီးတို့ရဲ့ငိုတန်တွေကိုကြားတစ်ချက်မကြားတစ်ချက်နဲ့ဝေဒနာနှိပ်စက်မှုကြောင့်တတိလက်လွတ်ဖြစ်မတတ်ပါပဲမုံတမနဲ့မော်လမြိုင်ကရခင်တော်ကလိုမျိုးကားတဒံလှေတဒံနဲ့တော့သွားရံမလို့တော့တန်လင်မြင့်ကြီးချားနေပြီမေမုံတမမော်လမြိုင်တသားကြီးကိုတီဆောက်လိုက်ပြီဖြစ်လို့ဟိုင်းလက်ကားလေးနဲ့ရှုပ်ခနဲ့ဖြတ်တန်းက
ပေါ်လိမြိုင်ဆေးရုံကိုရောက်ရှိသွားပါတယ်ဆေးရုံကိုရောက်တော့တော်သူမှမိစင်ခင်ဘာလို့လို့ဘာကံရမယ်မသိမအေးတန်းကသာဆရာဝန်ရှာအခန်းရှာနဲ့အားလုံးစီမံခန့်ွယ်ပြီးတော်မြစင်အတွက်စိတ်ချရတဲ့အထီကိုစောင့်ကြည့်ကြရပါတယ် မအီးတန်းကတူတူကြိတ်ပြီးဆူရပါသေးတယ်သူ့ငိုတန်းကြောင့်ခလန်းလန်းကနတ်စမရီရလည်းပြုံးသွားကြပါတယ်သူငိုရာကလည်းအမေရဲ့ဘာမှမဖြစ်ပါနဲ့တော့ကျုပ်တည်းရဲ့ကြောက်လို့ပါထိုကဲ့သို့ဖြစ်ပါတယ်ဒါပေမဲ့လည်းတော်မြစင်တယောက်ဖះရသကြမှလို့နိုင်ရုံမကျိုးအဆုတ်မကွာပဲအကျောနိုင်ရုံအစင်နဲ့ဆေးရုံမှာတပတ်ကျော်ကျော်အနားယူရုံလောက်ပါပဲထိုနေ့တညတွင်တော့အထူးကြက်မတ်စကူတာဆောင်မှာတော်မြစင်ကိုထားရ
ลูกผัวเลยน้องจ้าหนีไปเศร้าไม่ได้เศร้าอะมาเจ้าตัวเจ้าตาเฮ้เสียงเข่งอะไรบ้าเจ้าเสียชีลูเลยเสียวมาลูเลยเสียวันนี้อะมีอะไรจีบเอ้น้องพี่แค่ไหนมาจะชาลูน่าเศร้าหนีอยู่ชีด้าเบ้ยาจูดีจ้าเรนัสมาเรนเลยพี่แค่มาชีเดบ้าเจ้าเสียชีลูเลยอะมาก็เศร้าเนี่ยไม่เอ็มมาตมีลีจังเงี้ยเลยเก้อะมาเปลี่ยนออกไหมยันนี่เศร้าเนาะมาอีตาเลยให้เลิกกับซีบียูอากูเปลี่ยนตัวมาเลย แม่สิงห์เดียวเท่าเสียงมาลูน่าจะอุปนิอ่างเงี้ยเจ้าเล่นเหี้ยเจียงยี่เข้าไปเลยเสียงสาวยาดีเนี่ยแม่สิงห์เห็นยันหน้าตัวมากรู้ไม่เปลี่ยนยุทธ์เหี้ยชีไปเลยอเมริกาหน้าเข้ามาไปตัวท้าบีโออาจจะสิเลตัวท้ายไปเลยแม่สิงห์เห็นอเมริกาเลยสู้ยิงปูมันเดือดมันมีอะไรปกุมยากุเลยเจ้าเล่นนี่มีบาดีเลยแม่สิงห์เห็นเปเปกเรียงอ่ะลูน่ากูแฟนจีโร่เอาซีเจียนไปจัดท้าบีอาจจะสิเลตัวท้าไปเลยลูน่ากูจีอะไรก็ ที่เปรียบเปรียบเหี้ยชีบาร์เองตุ้งท่าสายอเมริกามาตัวบาดีเลยที่รู้ตัวเลยแม่สิงห์เห็นสิ่งต่างๆยามีบาร์เองแม่สิงห์เห็นอันนี้เนี่ยเจ้าเมื่อตาเจ้าหนีไปตัวเลยทุกเจ้าแม่กุตาเจ้ามาเกรงเจ้าลงชีบีเกรงลีลงกันมาลูนารีชีบาร์เองช่วยลูนารีฮะมีตาจูบเมียก็แม่สิงห์เห็นแก่ดูเบลูนาร์จะอุปยลาสั่งยาบาร์เองยาเช่นไอ้เรามารอเสียงวันนี้ลาจีบีตุ้ยปองจีปูจีตายยาบาร์เอง มันน่าจะยูยูขังกูพี่ชายเรามาพี่เจ้าพี่บารีแม่สิงห์เห็นเลยตุลุพี่เรนั่งงานนั่นแม่เนี่ยโยกอะไรกูน้ำมันเลยเป็นแม่เลยพี่ชายเราเมย์แต่ตาตัวบีสุรวงตามีบารีเสียเมียก็ตามวันปีนั้นเนี่ยแข่งด้วยงาตีดีทุกข์ตัวจ้าบารีอาม่าก็เส้นใจกันละแต่พักเรื่องงาลูน่าเจ้ากามีโรแม่สิงห์เห็นงาเก่าเนี่ยพี่เบบีเอ้ฮู้เด้ยี่มาไงอ๋อเปย์ว่ากันเลย จะมาเอาหมอนเลี้ยงกับบ้าไหมอาม่าเอาเมียมุดลูกชิลูอาม่าก็ยืดงงน้ำมาซาต้องใส่พื้นน้ำมาหูละจะมาดูยืดงงลาเลรงาอาม่ารู้ใส่มาเว้นซาจาเรลีอ๋อนี่มาก็ยืดงงอเลลาบุเรล่ะลาบุระบ่อาม่าเองเส้นใจยืดงงอันนั้นไม่จีบเอุสะหมอนเลี้ยงแต่กูดูว่าจะเอาดูเรื่องมูรินไปจะเอาไอ้เอริกูไปเลี้ยตัวจาระยันลาลาไปลีฮู้ดอเลฮู้บ้าเร่เส้นใจยืดงงลูกคอเร่ เจ้าเต็มอยู่ดีกว่าอาแม่ไม่ชิวเงินลาบารีอยู่ดีกว่าจีพีตัวลูกมูรีข้ามาเลยลุงลูซี่ก้าลาบารีมองเลยมีอะไรตัดทงแก่ดูมูบีเนก้ามิวเนอรีดามก้าเบย์ช่างงงปะเต็งแก่ดูมิวจีริก้าเอเดรีดาวลายเอาเล็บไปจ้าบารีจะเป็นแม่เลยจะชูเลล่าสิ่งเวนซาลุนเนลุงเอริก้ายู่ดีกว่าเจ้าตาลีบอกกูกบเกตเตจ้าอยากันนี่ชีโชจ้ามูลูเตมูรีพี่บ้าตัดดอจ้ากันนี่ฮะยู่ดีกว่าเอเซมิอาลายเอาเล็บไปยังน้อเช่นธรรมะมาพี่นี่ตัดจ้าบ
ya tu tu eba ama. Ni mana Luna sah ni dah tene, amiu bela. Macam kaya sasa susu bijau, mata tu eka. Cucu lulu ingli je mabi, mabi aje mau ama ye. Cuma dalam di tu gusi kau, tungli kau la sah biyane. Siwa ibe bebio, lumu ibe bebio. Siyo mana nas mengana ini luriu, cuma kah sinong nenene la sah biye. Turu ale si dana si dalau Yesus sedebo. Cuma dinari ni dali. Siapa yang luar rumah ni aneh leh tini bi? Oh, elulah. Masa ini leh kadu tu jiu biasa biro, aje ni bi pade, tu maya melong nafaku, putar lagi bare. Ama aje ni bi cene, aje aili. Cuma apa aji dah bi me, tane apa gayo, bapie dale. Masa ini leh ama dah pilih lain kau mula senja bi me, bapie tibi, tadi milih siyanen, di itu aji api mawa biujar ya kisah, miazwa sesia kau lari lu temi bare. Oh, ini boleh kita cuci alu li?
Hola, Pima Piali. A ma mazin me lino, Jama Guji bibame. Mata tua, see why the bomb mute, Guni de seta, boomu shibon yabari. A gule, massing kinziani, pago, mamma miogube. A guni bini de drejao, massing kin ya setega, jay bido, chiju mi bari. Di gomali, sick on or shidabe. Hobile, dasule, a makana le laome. Nima echin, biono, a mount nulai. Massing king up, bibio susune. Nebelo ne decadimo, that time like bari. Tacanoma lunari li ukan shido. Garin halon lulia shibari. Togarin lun haloma, huba chama shide, garin de lomo maro. Luna zound ukle anybody. Massing kile ajamakame. Lunide nota garin lobogu, del lay and pin lace. Ho, ama. Luna bea tango mabe levala. Papi lule. Luna zoundia garimo de illumiaula. Hoba malet yaw any daily. Matadwea, commander and time yet the loop yosu like door, massing king out, and on me bari. Ganima luna machida roti jabari, a yagiale, tenan chishine. Pa chanjang ma acy jinale. Matadwea, getting good a le, massing king good a le jibido. Mahoba woo holy. The zone to coo, pioin gomla, ma pioin gomlane, matadwea, ching sunny bombabi. No got to your opinion, we may. Sagadan are a tremoladi. Now, so no less say good, don't know chavi. Bama mahudo bow am I, eh? Massing King Ale, met the twin, Madame Yadarone. Georgian sang a lay laying, Piashikojin, Yeta Bojim, a bureau bay, the chure ipio tabari. Ta, sin, sinza, danga ea. Massing him, you do be a denny, lanula bari. Nebu moji like dog, mima wawaji deo. Tumala massing king will cast in chilo nibari. The satimabe, tugo sweka lo yangi. Grimogani, a din sink handy body. She? Da do eyala. Jama luna machine utilu de enida. Massing king ado anane down my mido, sozoga. Digrima luna machina dejavare, lu dreamy body. Oma balumashi yamali. Ah, di eyamani nida, say on the kulun dije. Nina tumia eyabo, mamimasane de eho. Massing king the Zondiago, down my luma yala came away. To Mima Wawajiga, Massing King or Grimogani, don't char like Barney. Massing King a man gave a Grimogani to Belle be Pilja to a body. Hey, ama belupe to alley. Matta de la Massing King and now be to a video sway to body. The beginning are Luna Zoni alley and Nagu Jaula body. Massing King lay not to a demon and jogo at that boy in eh? Sozo a tumago don't char like the Mima Jigo. Shapu Jimmy body. Edo, who may my wawadio? Digging in by Surali. Do a mau grimoani don't chara. Massing kea katongi in a pure like dago. Nabea lunaza a mute mingega. Namely hane chibi. Ah, amale bea me magile. Chamale ma edi babu. Be me ma mamalab. Amaba da ma linjaraba. A ton tabu juza like bimele. Pa pure lupio amalemati. Mimi bada a mamma bido, young yan jemela. Tabi me a mamma be young me, lingeram you maho male, sega lulu tini bari. Das will let him mamma dia, baby on the valley. Tino ma messing can let alongo, domazara pio subido. Togrim malem a one obe. A me a be tango lima da tangaye, molin to a bari. Amaye, whom a sea only lani be, taro. Mata to Lanuro, Massing King Nainiaga Nula Bari. Mialongo put a lay in a Nayu Chibari. Oh, Manangana, you don't quenny be bay. Siamu Lidiga, Tones and Dine, Lo Yulo Sin Lobi, Tadaya Tadajan, Abizaga Pioja Bari. Me and Minagale, Nyagata Didi Dada, Lansan Yashibari. Amai. Jamane Nijudi La Chime, Lunaya Midazua Chonaizu La Jaroma, Turuto Jani Yajarometine. Hola, amale nyama o Jesus de mare kwe. Manasa o amane de kuku sa toa bala. Ya bale amai, dane jama ma toa gen ama o de kuku bio toa jen lu. Nya agere ya bio jen ni da. Ama chao toa ma su lu. Mata doye ye saka jau, ma seng khen yin de lele kong toa bale. Nya ga gadeen ne pata li mela lu. Se te ya dui sa ji ni bale. Bio li nyama. Holi, nya ga ama ik doare hu gadeen ga teye chao de amai ye. Digrima a chanti di subido ma toma ejau. Toa ide luzoile. Nyaga a ma chonga yadlu, grimoa, donchagan tida jibe. Tajan jamaga a mao toma ibu tara.
ပွင့်ပွင့်လင်းလင်းပြောပြရင်လည်းမယုံတဲ့သူဆိုကျမအထွင်လဲမှာဆိုလို့အเจ้าဆုံးမပြောပြခဲ့တာပါအမအတော်လန့်သွားမှာပဲနော်မတ်တွေ့ရဲ့ပြောကြောင်းမဆင်ခင်ညာကအိမ်မက်လို့လို့ဖြစ်ပြက်ကိုပြန်လဲမြင်အောင်ကြည့်မိပါတယ်ဒါငါကတည်းဆိုပြီးတွန်းချလိုက်တယ်မိမဝဝကြီးဒါဆိုသူမတရေချောက်ခံထိတာပေါ့အဲ့ဒီမိမဝဝကြီးကတရေပေါ့ဟုတ်လားကျမကတော့တစ်ခါမှသွားမအိပ်ဘူးလို့မသိပေမဲ့အချောက်ခံရတ
ตัวยูโยกันเนี่ยเสียงลาเตย์มาเตะได้คู่สาบีอะไรก็ยังมองมาเว้ยส่งตัวช้าละตีกันนี่มาตัวตาตีหนาวตัวตาไม่ได้เทมายเอ็มไอเฮ้โอ้โหมาลุน่าเชนลาบีจะมาตัวเราไหมเนาะมาตัวเองนึกเสียดากูมาสิงเข่งอ่ะเปียวเนี่ยต้องยามีตัวเนี่ยเชนี่มีบาร์เลยโอ้ตะเกียร์เราตัวตาตีหนาวตัวตาหนีเดที่ไม่มาจีฮะตัวตาน่าจะเข้ามาละตาแท้กูพามาหูเด กูแทนนิจจาเร่ปลาโลกาตาลิกูเจ้าแหลมมินิเร่งอากาปูรูรังตนาเสียก้าวหนีบาลาลุสินเจมีบีโร่มาสังเกตเชยยงลามีบาร์เร่ทีนั่นเราเตรียมอาทิตย์คู่กูนั่งลงตัวมีเร่จ้ะมาสังเกตเย็นเนม่าปีที่เย็นลิตรคู่ซีเซนตัวตุลูคันซาเลียบาร์เร่มาสังเกตเล่เชียกูมันสาบีใช้ที่อยู่สี่ดวงยาจิโกยิซูบีโร่และโอชิโมเชคุปุโซไลบาร์เร่แต่ละนางกูมีกูยุสุปวามยาไลบาร์เร่ งามาตีลากูคันยูเศร้าดีบีมาเจ้ามาเรมีเงินจีกูจีพันบีโร่เนี่ยตาปูตาบาร์เรตรงเสด็จปงจีเล่กูเนี่ยตระว่าป้องกูเล่เนี่ยตาปูตาบาร์เรทีนั่นมาอีขันตัวงาแต่เดินตะลงกูตัวตาบีมาเจอโลตีเดทูไม่มาจีบ่าวเองลงส่งนอตระว่าป้องกูอันนี้ปีวิไลเดนเนาะขันตัวงาจะส่งตัวอุทกขวาตัวเรอลาเบลีนูอีมีอาใต้ขัดตัวรากูขันตัวชีลูน่าเศร้าอาลูขันซามีเลียบาร์โรเร ลูน่าจ้าลูมียาเร่ปลาโลกาสั่งสะสมงาโร่ที่มาเป็นปีสงท้ายปีเพื่อบาร์เร่ขมิ้นอาเป็นน่าสิงเกจาร์เร่ไม่สวยปริตรเมียอาลงูจีจูทูเบตินชีบาร์เร่ขมิ้น